မင်္ဂလာပါရှင် I'm Sally TV ကနေပြန်လဲကြိုဆိုပါရစေ ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့သူမရဲ့အကျမ်းမရဲ့ပြန်လဲကောင်းမွန်လာကြောင်းကိုပြောပြခဲ့တဲ့ပိုင်ဖြိုးသူရဲ့အကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုတင်ဆက်ပေးခင်မှာ Terrorism တင်ဆက်ပေးနေတဲ့ Celebrity နဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe button လေးကိုနှိပ်ထားပေးပါအောင်ရှင်January 29ရက်နေ့ကဆေးရုံတက်နေရတဲ့ပိုင်ဖြိုးသူကိုခင်ပွန်းဖြစ်သူနာကြီးကစိုးရိမ်နေကြတာဖြစ်သလိုပရိသတ်တွေကလည်းအယံကိုစိတ်ပူနေကြတာဖြစ်ပါတယ်။ပိုင်ဖြိုးသူကတော့သူမရဲ့အကျမ်းမရေးပြန်လဲတက်တာလာပြီဖြစ်တဲ့အကြောင်းကိုပရိသတ်တွေကိုအခုလိုပဲပြောပြခဲ့ပါတယ်။သူတို့တက်တာပါရဲ့စိုးရိမ်စရာမရှိပါဘူး။ Endometriosis စစ်တော့ဘိုက်ခွဲရတာပါ။ဒါပေမဲ့ laparoscopic surgery မို့မနှက်ဖြန်ဆိုရင်တော့ဆေးရုံကဆင်းရပါပြီ။စိတ်မပူကြပါနဲ့အဆွေမျိုးမိတ်ဆွေတငယ်ချင်းများဆိုပြီးတော့ဇန်နဝါရီလ30ရက်နေ့မနက်9နာရီကျော်ကသူမရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြခဲ့တာဖြစ်ပါတယ်။ပိုင်ဖြိုးသူဟာတာမွေမြို့နယ်မှာရှိရဲ့ IU International ဆေးရုံကြီးမှာဆေးကုသမှုခံယူနေတာဖြစ်ပါတယ်။ဇန်နဝါရီလ29ရက်နေ့မနက်10နာရီကျော်ကဒါရိုက်တာနာကြီးကသူ့ရဲ့ချစ်စနီလေးဆေးရုံတက်နေရတဲ့ပေါ်အရန်စိုးရိမ်နေရတဲ့အကြောင်းကို Facebook စာမျက်နှာမှာရေးသားဖော်ပြခဲ့ပါတယ်။လက်ရှိမှာတော့ကျန်းမာရေးပြန်လည်ကောင်းမွန်လာပြီဖြစ်လို့ပရိသတ်တွေကလည်းအရန်ပျော်နေခဲ့ကြပါတယ်။ပိုက်ဖြိုးသူဟာမိမတယောက်ရဲ့ဖွင့်ဟဝန်ခံချက်ရုပ်ရှင်ဇာတ်ကားကြီးအတွက်အနေနဲ့ရရကပရိသတ်တွေနဲ့တွားရောက်တွေ့ဆုံခဲ့ပါတယ်။အဲ့ဒီနောက်မှာချစ်ခင်ဆမော်ယုံရုပ်ရှင်ဇာတ်ကားကြီးကိုမကြသေးခင်ကမှရိုက်ကူးခဲ့တာဖြစ်ပြီးဒီရုပ်ရှင်ကားကြီးကိုလည်းဒါရိုက်တာနာကြီးကပဲရိုက်ကူးထားတာပါ။ပိုင်ဖြိုးသူနဲ့အတူတောင်ကျော်ထအောင်မိုးဟေကိုနဲ့အင်းမြဖြူတို့ကပါဝင်တရုပ်ဆောင်ထားပါတယ်။ပိုင်ဖြိုးသူကတော့အနုပညာပြိုခင်းကစင်တင်ပေးလိုက်တဲ့မင်းသမီးချော်လေးပဲဖြစ်ပါတယ်။သူမဟာဘလူးမတဲရဲမနဲ့မိမပြိုဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးနဲ့အကောင်းဆုံးအမျိုးသမီးဆက်ဆောင်စုကိုရရှိထားသူတယောက်ပဲဖြစ်ပါတယ်။သူမဟာ2018ခုနှစ်ဇန်နဝါရီလ1ရက်နေ့မှာဒါရိုက်တာနာကြီးနဲ့လက်ထပ်ခဲ့တာပါ။Fatty Gangster Production ဆိုတဲ့ရုပ်ရှင်ထုတ်လွှင့်ရေးကိုလည်းဇနီးမောင်နဲ့နှစ်ယောက်ပေါင်းပြီးထူထောင်လိုက်တာကိုလည်းတွေ့ရပါတယ်။နောက်ထပ်များမှာလည်းအနုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကို Terry ရဲ့ MSL TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe button လေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။အခုလိုအချိန်ပေးပြီးကြည့်ရှုပေးရပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရရှင်။